တင်ကျနောအလုံးမဲမင်္ဂလာပါအနိမက်အနိမဲကနေပြန်ချိုးလိုက်ပါရတယ်တော်တည်းနဲ့စပိုက်မဲအနိမဲကတော့နင်ဂျာခမူအီရဲ့ပီဆို4ပဲဖြစ်ပါရတယ်စိတ်မပူနဲ့ဒီဖုန်းကိုချက်ပြတ်ထားတော့လို့မရအောင်လှုပ်ထားရဲမင်းကဘာတူလဲအဲ့နာတော့ပြောလို့မရဘူးမင်းကအာဥစာမျိုးကိုတောင်းလို့မလားအဲ့တမျိုးလုံးကအစမျက်လုံးဂျုံဝဲစနေတဲ့နှာခေါွက်ထားတာနော်တောက်ထက်ဝင်မှုဆိုတော့မဖြစ်နိုင်ဘူးအဲ့တော့ငါကူညီပေးမယ်ဖုန်းနဲ့ကပြောတာနဲ့ဂျုံမဲလို့ထင်နေတာလားသူတူပွားချောင်းကိုတီးပြီးကိုချောင်းကိုဘယ်မတိနဲ့ဆိုတာကနင်ဂျာကပြားတဲ့ကစပိုက်တခုလေမင်းနဲ့ငါနဲ့ကအခြေအနေချင်းတူတယ်မင်းလည်းနင်ဂျာပြေးမလား ယူရက်ကိုဝင်ချင်းရင်ငါပြောတဲ့နေရာမှာရောက်နေရုံသိမ့်မြုံသိမ့်ဆိုလာကတော့မင်းပေါမှာပဲမှုတည်တယ်တဖက်မှာတော့စေုံတက်နေတဲ့အစ်ဂျန်မိုင်လေသူသူမိဆွဲခက်တဲ့ရုပ်ပုံကိုထုတ်ကြည့်နေရင်းနဲ့အတိတ်ကဖြစ်ရတယ်ကိုပြန်ပြောင်းနေခဲ့ကအလောပေါ်မှာအအောင်ဆိုင်လုံးနဲ့မိုင်ကမိသားစုရှိပေါအချင်းမှာတော့ရှောင်းမလာခဲ့တာကြောင့်သမီးဖြစ်သူကိုဆုံချုံလိုက်ရပြီးဇနီးဖြစ်သူရဲ့ကွာရှင်းတဲ့ကိုပါခံလိုက်ရကတာဝန်မကျင်းနဲ့ဖခင်ကျလို့ခန်းစားနေခဲ့ရတာပဲဖြစ်တယ်အဲ့ချိန်မှာပဲဟီကန်ချောင်းလာပြီးဖုန်းဆက်တဲ့လူချောင်းကိုပြပြလိုက်ကအဲ့လူကကူညီပေးမယ်လို့ပြောတာလားသူကားမင်းလို့မျိုးနေကြပြည့်တဲ့လူဘာလို့ပြောနိုင်တာလဲ အခုခိုင်းမလစ်သင်ကန်လာတဲ့ကြပြတ်ပုတ်ရှိတယ်ဂန်တီကိုယောက်ခနဲ့ကဘူးမအိတ်ကပြချောင်းကိုပြောတာမှကြာဘူးဘူးအိတ်ကပြရွှပြတာနဲ့ရှင်လာပါလားအောက်စာမြေဝင်လုံးကြောင့်စနစ်ကဟာတာမဟုတ်ဘူးနော်အိတ်မြုပ်ထဲကိုဝင်ဖို့ဆိုရင်တဲတဲ့ကောင်ဖြစ်နေမှာပဲရမယ်နောက်ပြီးမင်းကိုထောင်ဖမ်းလို့လည်းဖြစ်နိုင်တာပဲအဲ့လို့ဆိုရင်လည်းအလုံးကိုရှင်ပြလိုက်တာပေါ့အဲ့ဒါဆိုရင်မြုပ်တဲ့ကိုဘလို့ဝင်ပါလဲရဲတွေလည်းငါတို့ကိုစောင့်ကြည့်နေကြမှာအဲ့ဒါဆိုရင်လည်းလှှော့လိုက်ပေါ့တော်စမ်းမှာအမ်းပါရာနေမအောင်စာကိုစုံစမ်းမှုတွေအိတ်မြုပ်ထဲကိုဝင်ရမယ်ဆိုဖြစ်နိုင်မဲ့သဲလုံးစာတစ်ခုတော့ရှိတယ် အာဥစာရဲ့လှုပ် jet တွေကိုစောင့်ကြည့်နေတဲ့ဓဘွက်ကပွက်တခုရှိတယ်။သူတို့ပြောတာကတော့အာဥစာကကဘာကြီးကိုတင်ပိုက်မှုချနေတာတဲ့။နောက်ပြီးအဖြက်စွားကြီးရဲနတ်တခုကိုလုံနေလာလို့လည်းပြောတယ်။အဲ့အဖွဲကဆောက်ပေါင်းနေပြန်နေမှာပေါ့။အဲ့အဖွဲကောင်းဆောင်ရဲ့တီနီယကိုရှင်းရွှေ့ထားတယ်။သူကအာဥစာသူတည်တဲ့နတ်အဖွဲရဲ့လူဟောင်းပဲ။ဒါဆိုရင်လည်းအဲ့နီယကိုငါသွားမယ်။ဒီလိုမရှင်မျိုးကစုံချုံးစရာမရှိတော့တဲ့။ငါတို့လူအိုတစ်ယောက်နဲ့အသင့်တော်ဆုံးပဲလေ။ဗါလေဇာဥတအောင်စူးစမ်းပြားမလို့လား။ငါတို့အလုံးကအာဥစာလှုပ်ချက်တွေကိုထုတ်ဖို့စူးစမ်းနေတာနော်။ကံကောင်းရင်သူတို့စီကအစစ်မြစ် data တွေကိုရလာတော့တယ်။ အဲ့နား నిక ဒေါ်လာတန်းချီတန်းလာလေအလုံးထိပ်ပေါက်မဲကိစ္စပဲကြဲငါလစ်ပြီးနေအောင်မင်းကနင်ဂျာဆိုတာမင်းမေမးသိခဲ့လားတိတ်တိတ်တာပေါဘာလို့လဲဆိုတော့မာရီလေနင်ဂျာတယောက်ပဲလေနင်ဂျာတွေမာမီတော်သုရှိလို့လားမရှိဘူးငါတို့ကစီးဖောက်ခဲ့ကြတာနင်ဂျာတွေကချင်းချင်းတော့တာယောဆန်ဖြစ်လို့မရဘူးပြောပြီးထွက်သွားခဲ့တယ်အောက်စားဘတ်မှာတော့ဂျိုးဆက်လေအအောင်စရာပဲကွာဒီဘက်ကရှယ်ချန်းတာပဲစတိုင်တက်တဆိတ်တစ်ခုလုံးကိုတော့အတိုင်းလျှင်ရှင်းပြခဲ့တာပဲသူနဲ့ဆုံကျင်လိုက်တာကွာငါကစီးပွားရေးသမားဆိုတော့တိုက်ခိုက်တာတွေကတော့မကြိုက်ဘူးငါလိုချင်တာကဒေတာတွေပဲ သူရောက်လာရင်ဘယ်လိုလုပ်မလဲသူကိုခစားရမှာလားအဲ့ဒါကြောင့်ငါရတဲ့တာဘောက် delivery ရှိနေတာပေါ့ဟဲ့အောင် delivery မင်းကိုထိန်ချုပ်ဖို့ဘာပြူဟာရီသုံးထားတာလေတော်စမ်းမဖဲကြီးရအကြံကောင်းရှိကြလားသူဒီကိုရောက်လာတော့မယ်နော်စိတ်ပူစရာမလိုပါဘူးညဉ့်ရအောင်ကြုံရေးစက်နဲ့ကိုဖောင်းနိုင်မှာမဟုတ်ဘူးအဲ့လိုပြောလို့မရဘူးလေအစကာဘစ်တီငါတို့ပြောတာကိုနားထောင်နေရလားအခုမှဆိုင်လာတဲ့ကေအသိတဲကြောင့်ဒီနေ့ရမ်းခေါနေတာလေအဲ့နေ့ကြောင်ရောက်လာပြီငါကေပြအောင်လုံရင်တော့ရှယ်ပြင်းဖြစ်မယ် မိုက်တယ်ကွာရုတ်ချက်ရှာမကြီးကသူရဲ့အစွမ်းနဲ့လေပဲညှက်လိုက်ကဆောက်ရုံးပါတာတွေပြောနေနေဟီကန်ဆိုတာငါတို့လျှောက်လို့မရတဲ့အရာဆိုတာသိကြတယ်မလားဒါကြောင့်ငါတို့ရဲ့ပလန်ကအရင်တိုင်းပဲသူကရှင်းပြဖို့ဆိုရင်သူတို့နဲ့နီးစင်းတဲ့ကိုတင်ယူမဖြစ်မဲသူရဲ့ FBI ကဘော်ရာရောငါတို့နဲ့ရှင်ရအလကားကောင်းပါဒီကိစ္စကိုလူတွေထပ်ပုတ်ပြီးရှုပ်ထွေးအောင်မလုပ်ကြနဲ့ကျွန်တော်တို့ဆက်လာမလုပ်နိုင်ရှာမကြီးဒါပေမဲ့ခမင်းပြောတာကိုလည်းလက်ခံတယ်မီတင်ကအပြန်မှချိုးဆက်လဲဒိလီအဲ့နှစ်ကြောင်ကဘယ်လိုထိဆွဲမယ်လို့ထင်လဲဘာလို့တက်ကိုစိတ်ဖုန်နေတာလဲစိတ်မပူပါဘူးမင်းတို့ဖွဲနေဖူပေါင်းနေဆိုတာကငါတို့ချင်းနဲ့ data တချို့ရှိလို့လေသူကအေးမစောစီချင်းဘူး တဖက်မှာလဲအမိန်ပေးလိုက်ပါသူကိုရှင်းပြလိုက်မယ်ဆရာမင်းမတော်တဲ့ဆိုင်တခြားလူကိုလွတ်လိုက်မယ်သူပြနေဂျူစုထုံထုံလာအောင်ငါတို့ဖီအားပေးရမယ်ငါတို့ရဲ့ချင်မချက်တွေအောင်မြင်ဖို့အတွက်အချိန်နေနေပြန်လူတော့တယ်ညာဘက်မှာတော့ဟီကန်လက်ဆက်ကယ်စီလာခြင်းနင်ဂျာတွေရဲ့လက်ဝတ်ချက်ကိုမပေါက်ကြားဖို့နဲ့နင်ဂျာစင်စင်တန်ရောက်ဆင်ဖျက်ရဖို့ဆိုတဲ့စီမင်းတွေကိုဆောက်ထိန်ခဲ့ပြီးပေးရတာတော့ပွင့်တွေကိုအတတ်နဲ့လဲကလုခိရနာတိတ်ကเจ้าတွေကိုပြန်တွင်းနေခဲ့တယ်ယိုးရအစင်လာယာမင်းတို့ရဲ့ရဲ့ချင်းတွေကိုရှင်နိုဘီဖြစ်သိမှတ်ပြတဲ့အတွက်နင်ဂျာနာမည်တွေကိုပေးမယ်ဟီကန်ဇိုင်းမာရီဒါရီကမင်းတို့ရဲ့နာမည်တွေပဲ ဒါပေမဲ့မင်းတို့တယောက်စီကိုလေနင်ဂျူဆုတစ်ခုစီလဲဆင်ကမ်းပေးမယ်ဒီပညာကိုကိုတောက်ထက်ပဲလိုအပ်စွာတောင်းရမယ်သူတို့ဘက်ကိုထုတ်ပြလို့မဖြစ်ဘူးအခုဆိုရင်ထန်းဆောင်အောင်တာဝန်တွေလဲများလာပြီဒါပေမဲ့မင်းတို့၃ယောက်ကငါတို့နင်ဂျာဂိုင်းရဲ့ဗျံမြခင်နင်ဂျာတွေဆိုတော့နောက်နာကတ်မှာငါတို့ရဲ့ရွာကဦးဆောင်မဲ့သူတွေဖြစ်လာမယ်လို့ ਝ ုံးကြည့်တယ်နားချင်းရောက်တော့စိုင်းကအယံအိုးကိုယူလာခဲ့ပြီကဲအခုချိန်လေးအောင်ဝဲခံရအောင်နင်ဂျူဆုတွေထုတ်ပြလို့မလှမပြပါဘူးကွာအဲ့ဒါကငါတို့ချင်းချင်းတိုက်ခိုင်းမှအန်အစံတွေဖြစ်လာနိုင်မယ်သိစင်းတရားကဘယ်ချင်းရောက်လာမယ်ဆိုတာကိုမပြောနိုင်ဘူးအခုစကားပိုင်းကငါတို့ရဲ့ဂရီးတက်သေးပေါ့ဘာဂရီးတွေလဲ ပဲအလာမတာဝင်နေတဲ့အတွက်ငါတို့ရဲ့အတက်ကိုရှင်ကြမယ်ဆိုတာပေါ့။တောင်းအောင်လို့တောက်လိုက်ကြရင်လည်းပျော်ရွှင်နေခဲ့ကြရတယ်။အဲ့လိုနဲ့မရှင်တစ်ခုမှာတော့ဟီကန်တို့လည်းပြတ်မှတ်ကိုဝန်ရှင်းဖို့လုပ်နေတော့ဗီဒီယိုထဲမှာပုံနေတဲ့တာမီနှစ်ယောက်ကိုမာရီကရှာလိုက်သွားခဲ့တာ။တနက်နေ့ဖြစ်ခံလိုက်ရလို့မာရီလည်းထိသွားခဲ့တယ်။ဟီကန်ရောက်လာတော့အိမ်မက်ကိုရှင်ပြတ်လိုက်ပြီးအဆောင်တွေဝိုင်းပြနေလို့မီကိုဘုံကိုတုံးပြပြည့်ခဲ့ရတယ်။ဟီကန်ကသူ့တပြီးတော့မာရီလည်းပြန်ကောင်းလာခဲ့ပြီးဒီကနေထွက်သွားတော့ဟီကန် မတော်ဘူးငါနိုင်ကိုမထာခဲနိုင်ဘူးတက်တေပိုလောက်တာကြောင့်အမြန်တားလိုက်ရကတော့ဟီကန်စီမင်းစီကနေကိုတတိယပါငါနိုင်ကိုစောက်တွေ့ချင်းခနဲ့ကစီမင်းနေကိုချိုးဖောက်ပြီးတော့ပါပြီးအနှမ်းချွေးလိုက်ကြတယ်မနဲ့ရောက်တော့လိုက်ရှာနေတဲ့ဆိုင်ကဟီကန်တို့ကိုရှာတွေ့သွားခဲ့ပြီးအဲเจ้าနေကိုဆိုင်လဲပြန်တွင်းနေခဲ့ကသူသိမ်းထားတဲ့အရက်ခွက်ကိုထုတ်ကြည့်နေခဲ့တယ်နောက်တနည်းမှာတော့အေဂျန်မိုင်လဲစီယုံကဆင်းလာပြီးအမမနဲ့ဒူမျိုးတွေကိုထွက်လာခဲ့ကညာဘက်မှာတော့ဟီကန်နဲ့ဆဲလုံးတွေကိုတောင်းနေခဲ့တယ်အဲချိန်မှာပဲဖုန်းဝင်လာခဲ့ပြီးမင်းရဲ့ရွေးချယ်မှုကမှန်ကန်တဲ့ဟီကန်အခုပါဆက်လို့ရမှလည်းအရှင်ဆုံးမြွေရုံချုံစစ်စနစ်ကို拿လဲမှာဖြစ်မယ် တုတ်တီထန်ထားတဲ့ဤပညာတစ်ခုနဲ့အမြုပ်ကိုကောက်ကွယ်ထားတာမျိုးရဲပလာမဲ့သူတွေအကုန်လုံးကိုစစ်ဆေးဖို့အတွက်နေရာတိုင်းမှာစင်စ ари တွေရှိတယ်။ဝရန်ထုတ်ထားတဲ့သူတွေရောက်လာမဲ့ဆိုရင်စနစ်ကအလုပ်လုပ်ပြီးအဲ့လူကိုဝိုင်းပြင်းကြမှာ။နောက်ပြီးမျိုးပေါ်ကလေထုကိုလည်းလက်စစ်တန်လိုက်အကာအကွယ်တွေနဲ့တမျိုးလုံးကိုဖုံးအုပ်ထားတာဆိုလိုတာကဘာသက်ရှိမှဝင်လို့မရဘူး။အဲ့နောက်မှမြောင်ကနေဝင်မရရမယ်။အဲ့ဒီနေရာကစင်စ ари ကိုတင်းကျုံထားတဲ့နေရာပဲ။ဝင်ပေါက်ရဲ့တည်နေရာကိုပို့ပေးလိုက်မယ်။နောက်ပြီးမျိုးပုံတစ်ခုလည်းပလာလိုက်မယ်။ကင်မရာလီဇာထောင်ချောက်တွေနဲ့ကင်းပတ်စစ်သားတွေကိုရှောင်ပြီးမျိုးရဲဝင်ပေါက်ကိုလာခဲ့ ငါကက okay, ောက်ထားတဲ့လေစာထောင်ချောင်းရဲ့ပါပါကုန်း၅စက္ကန့်ပဲနေအဲ့ဒါကိုထိမိရှင်တော့အလမ်းမြီလာလိမ့်မယ်မင်းအတွက်အခွင့်အရေးက၅စက္ကန့်ပဲတစ်ဖက်မှာတော့အေဂျင်မိုက်တို့လေစနဲ့စက်မှာမူစားနေကြပြီဒါကငါတို့ပြင်ပနဲ့ဓပ်ပုံပဲနာမည်ကဂျီဆင်ကော်ဖီထပ်ပေးပါအောင်ဗျာထပ်တော့မလို့လားကဖိန်းတက်ကကျမကြီးကိုထိခိုက်နိုင်တယ်နော်ရှာရှေးပြန်ပြီငါတည်မှုလိုမတော့တည်တယ်ဟာတင်ယူဇာရီအများကြီးကြံတည်လို့အတိမစောပါနဲ့အောင်တော်ပြီးရေးပေးပြီးတော့ရအောင်တော့၈ခံလဲအောက်စားမြေနှောက်ကိုယောက်လာခဲ့ပြီရုပ်ရည်လုံးလုံးစက်နဲ့ကုန်းကဟတ်ထားပြီးပြီအထက်ကိုဝင်ဖို့အချိန်၁၀မိနစ်ရမယ် ဟီကန်လဲလံ့ညွန့်ချက်တည်းအတိုင်းစစ်စစ်ကြော်ဖြတ်လာခဲ့ပြီ။နောက်တော့မြှောက်ရဲ့နေရာ။ဥက္ကဋ္တိကိုခက်ရစ်ရတာပဲ။ရုတ်တရက်ကြတော့တဲ့ခြေဆောင့်အောင်အလံမြီလာခဲ့ကာစစ်သားတွေရောက်လာပြီးဟီကန်ကိုဝိုင်းပစ်ကြတယ်။ ဟီကန်လဲသတားကိုရှက်တီးလိုက်ပြီးမျိုးဝင်ပေါကလီဇာထောက်ချောက်အနာကုံရောက်လာခဲ့ကထောင်ချောက်လဲငါစကပ်ပိတ်သွာလို့ခုံကျော်လိုက်ပြီးမယ်ရုတ်တရက်ဝင်လာတဲ့တာချတ်ကြောင့်ရှောင်းလိုက်ရပြီဟမ်စိုင်းမတွေ့ရတာကြာပြီနော်ဟီကန်အစုံနှိချုပေးခဲ့ကြလို့တငငယ်ချင်းတို့အလုံးကိုတူပဲကျေသူတင်ရှိပါတယ်